တရားချက်ခင်သုရာစင်မြဓမ္မသဘေမစခင်မှာ31ပုံအရ10မျက်နှာအနန္တစัจ java လာ၌ရှိကြသောအနန္တသတ္တဝါတွေဘေခသိကင်းငြိမ်းကြစေဖို့ဇေခသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့အလုံးမေတ္တာဓာတ်တွေပို့လို့ကြအောင်မေတ္တာဘုရားပိုက်ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆိုလိုက်ကြပြီးတဲ့အခါမှာသုံးခေါက်စီတစ်ပြိုင်နက်ထိမေတ္တာပို့ကြရမယ်ကိုယ်စိတ်နှပြဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမူအဘူကံပါစေမေတ္တာရေစံကိုစီဖြင့်အချမ်းကြပါစေအန္တိယံဒေါသမံတွန်းလှန်နိုင်ပါစေအစင်သောရှင်ပြုံးကြပါစေဓမ္မေတ္တာစွာကပ္ပလွန်ငြိမ်းချမ်းကြပါစေမေတ္တာနိသကရလောကေသမ္မပါတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတုဘုသိတာပဇာလောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသကရောမေတ္တာဧလူဖွေဖြူပဝေငွေလမင်းကြီးသည်သမ္မာသတ္တဝါတတွေအိမြစေဖို့အတယေရှင်ကကောင်းမွန်စွာဒုက္ခံကရသူလဲဝန္တာ
ငါလဲရှင်ပြုံးနှလုံးစိတ်ဝမ်းလမ်းလာရခုချမ်းသာကိုပြုလျက်ဘာတူးရန်လဲကင်ဝေပေလဲမခအေးရဘောရှုံးမြအတရေထွန်ပါပါစေတည်းမေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေးဒါဆောင်တိအယဝါရောဖြင့် เมตตาติตะละรันติหิเมตตาภวิเลยะอะเอตะสังติอะยังวะโดติพุทธิตังบงบงล้วนตังมวนมะละทิด้วยอกังตาปัสสากะภะคิเวอะปิเปนัยตีเนมะสวะตัตตะวะโดติทุกขันตุโกสัยเอกะเบยังกวายฤวันตาตะกว ချမ်းသာကြပါစေကောင်းသတည်းတဒံ 369ခုနှစ်တဘောတွဲလပ်ပြီးကြောင်း9ရက်ရာကြံကာလ9နာရီမိနစ်50အချိန်ကစတင်တော့ဒိုက်ဦးပြမင်းလာ မြို့မှာဇေကြီးရဲ့ရှေ့မှာတာယုမြို့သူမြို့သားနေသူနေသားတွေအားလုံးပေါင်းစုလို့ကောင်းမှုတစ်ခုဖြစ်စေဖို့ဆင်ခြင်ပါသောသီရကုဓမ္မသဘင်ကိုယခုခါမေတ္တာသီတာမေတ္တာပဋ္ဌာန်းနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသောအခေရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ရှင်ပရိသတ်ဘုံတို့နှင့်တကွ 36ဝလာမှာရှိကြကုန်သောအနန္တသတ္တဝါတွေဘေးရန်ခတ်သိမ့်ကင်းငြိမ်းကြပါစေဆင်းရဲခတ်သိမ့်ကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီဆိုလို့ကျင်ညာလိုက်တဲ့အချိန်မှာဘုန်းကြီးတို့နာယီမှာ ရှင်းနိုင်နဲ့အဲရှင်းနိုင်တည်တည်ဖြစ်သွားပြီเนาะအားလုံးဆင်ပြေခင်ဗျားတို့ပဲပြောနေတာပဲเนาะရှင်းနိုင်တည်တည်တို့ခုနှစ်နိုင်တည်တည်တို့ဘယ်ပွဲမှာတည်တည်ကြကြမဖြစ်ဘူးကုလဓီမှာကျင်ညာထားတဲ့စာရွက်ကတော့ညာခုနှစ်နိုင်30တည်တည်အဲဒီမှာစာရွက်ထည့်ရိုက်ထား ဥစ္စာတော့ဟုတ်လားရှင်းနိုင်ထုတ်တာတိတိကြကြဆိုတာဒီနိုင်ငံမှာဘာမှမဖြစ်သေးဘူးဘယ်တော့ဖြစ်မလဲဆိုတော့ဘုန်းကြီးတို့အကြီးအကျယ်မျောတာအေးအဲ့လိုသာသူတော်ကောင်းနေဒီကနေ့ညနော်ဘုန်းကြီးတို့ဘာပြောမလဲဆိုလို့ရှိရင်ဩဃတရဏသုတ်တံပြောရေး ဩဃတရဏသုတ်တံကိုဘုန်းကြီးတို့ပါဠိအထက်ကတည်းကဖတ်ကြည့်တော့အပိုင်း9ပိုင်းဟောမှတသုံးလုံးပြီးပါ9ပိုင်းဆိုဘုန်းကြီးတို့ကတော့သက်ကြီးလာတော့နည်းနည်းအချောင်းခိုးဖို့လို့9ပွဲစီပါထားတယ်ဒီကနေ့ဩဃတရဏသုတ်တံရဲ့ဒါအပိုင်း2ပိုင်းပဲဘုန်းကြီးတို့ပြောသွားမှာဩဃဆိုတဲ့စလုံးရဲ့ဓာတ်ရိုက်အသေးပဲက မုန်တိုင်းတွေပြင်းထန်၍နေသောလှိုင်းတဘိုးတွေပြင်းထန်စွာရိုက်ခတ်၍နေသောလှိုင်းလုံးကြီးတွေရှစ်ဘေကိုဘေဆယ်ဘေထား၍နေတဲ့ပင်လယ်တွေကရည်တုကြီးကိုဩဃတို့လို့ခေါ်အဲ့ဒီလှိုင်းတွေလေတွေနဲ့ ပင်လယ်ရည်ပင်ကြီးကိုကူးမဲ့ခန့်မဲ့ဆိုရင်ပရိသတ်ရေကူးခတ်ဖို့အလွန်ခက်တယ်။ဟောဘဲကံပေတော့ရောက်မလဲဆိုတာလှမ်းပြီးတော့ပန်းလို့မရဘူး။ယင်းလေကောင်မှာမြုပ်ရှင်လဲမြုပ်သွားနိုင်တယ်မျောရှင်လဲမျောသွားနိုင်တယ်။ဘဝတန္တရာမှာလည်းပဲပရိသတ်ရေအကူးခက်တဲ့အရာဝတ္ထုကိုလေးမျိုး ယသဗျာမိမ့်ပါれကာမောဂယဘဝောဂယဒိဋ္ဌောဂယအဝိဇောဂယပြိဿယဘယ်နှမျိုးလဲ
Tamogaya, Bawogaya, Deitogaya, Wazogaya, Benamula. So, Jesus, Tamogaya, Bawogaya, Deitogaya, Wazogaya. Kamoga, Bawoga, Deitoga, Wazoga. Say Mohammedana, Ayagandu, Dana. Doji also read the chine down part. Yasha Vyaye, Tidanadori, Kabyam Yad the chine yaw. Well, Yeshe Ba Soloji, and they're going to be the Gadumunega Usari, the chin low sota. Uduga Sodare, Boa Dandra Sole, Loga Yad in the Dema Yad, Yomui Dwara, Siaia. Erago dhamma giddi lo soye yare. Yashabhya yada joye shibhe naga inda dhala lainghu ma nini runga. Devo ayayna meide teni rada jame khandado senla biro deyana. Nema when they vended the Jamin Sinlad of Payani, the Lengu, the Jam, Mawin Yevu. And I young Soundi along Gaune, Yong Dong Agune, Nadali, the Meshigatwa, the Jan Lad and Lu, the Tempo Lai. Ain't Nadali Badule, Bodu Damiale de Daikuwa. Pensa the cut. Yodan? The kato, the kito, so that Zadon Yoda. O Banchavi Kalayiri, Nabude, Mazadon, do it, Mola. Era the key called. Kalala, but a sick key. Sicky and a sick fit, Dora. No? Erlo Zadon, I don't tone that, Nadago, Bensa, the ka. Shambai Bira went to the Jalo like this, or Mapyo. The Jamin, they got Navy, the Anna letters, or Mapyo. My lady Almuli, sound deed, the Chancellor book down deed. Who are they got needed the Jaga, but I'll say two like Malayo. Any Sally book, Tema, Kona Bolaga, body letters of Louisa, a Johnny, a lot of body, Puebi. Payashi, my soul in the Lobo, no? Do you think I any poema, Balara, Ovia? The Jan now got Nabri that shit down him at Duiza, Duria, Wissa, Bala. Nayiza, Balare, saying, the Jashi and Payashi, my swamp, Yale, Ome, Lonely. Any Elonjiki, the Poland, the Vienkanaji, no Buddha Waji, Bari, Nari, Poli, Buido. Dayo Dareka, any little Luzan Bia Bokuri, Baikai Biro, Maybo, Magrobo, Malode Luri, Dakaraka, Duyat, and Senior Bodego. She Biro, your pa, Biro Dakara. Shame you, Miasa, she, Bathe, don't be the Nilera. Boy, the young horse, I chained down with Jamu, Bathesia, and the Bidwa. Yes, I think I had a lonely. Doria Wesadaya La Bamali, Mekonga Bello, Le Yunga Bello, Yenaga Bene, Kanga Bello, Ponga Bello, this is part. Dora Simabira, Kamu Bat, the Nita Core, did the Cheng. Payane, Malay Batadi, Sura. Any do ye that jounty, so be my Payan a jounty, Daya a jound, Thanga a jounga, now my Sura, Ya Loboga, Simabira. Bodhu Bhadi Nida, Jamu Bhadi Nida, Dangu Bhadi Nida, the Chinga, Nauma, Tujida Jang, Kamu Bhadi Nida, the Chinga, Shiga. Eri Neya Matakadaga, Sokya Taligu, Yomaluva. Did the Chin Namu Mare? Bodha Shima, Kamu Bhadi Nida, the Chindi, Maasapuru, Takata, Soma, Takata.
Sompiat. Bodhu Bhadi Nida, Dhammu Bhadi Nida, Dhangu Bhadi Nida, Bhayadaya Dhangane, Sessade, the Chendigaro, Payashi, Masugang Bhadi, Asade, Luerima Bhadi. Arajan Gunaga Doji Anga Basole. Kamoga Bhavoga Deidoga. Awezoga se moha magena yengandu dana Deti nya wenza miyema jara Tudelo sotara Oga breda yabi no Belerega yiduji Erego jopiapo kede Erebo wadandra male jopiapo kedo Bela yiduji ne dude ya wotu gili da Leva dhammaho dhamma shir. De kamoga alam bhyohi. Parale bhyam bhyo. Kama dhanna di oga ve. Kama dhanna. Abhyayata vayve hi shuro shi kama bhundhari era lomyapu dhikha. Nadaka ka bhavoga. Parele Kamoga Lumiabo Kakerali Navna Nene Pianchilaya. The Jamin Degani Bayasi La Diana de Laguna Pony Satara, no? Eidala Vala Legure, Wengwe Yara, Diana, Megon Mira, Shaligu. Yasabianga Pira Mure Konene Shi Akuma Widanane Dana Yaut Dandara Nechere Danago Abibyoga Balu Amale Sura Bianga Widana Shubokwa Danae Swaya Miyaha Widanabe Erini Ali Shuni Bianga Biole Biole Yodaya Dodavam Chitwara. Tata bhamphi bhi chechen tī dhuare bhyāshī madhyā nāyene, no? A osya yī. Phyā dhīre dhyādhu hādhu ngādhī bhi sura dhīre. Te bhiro bhamphi lehre chechen erīnya madhyā atdhī chechen pyamphi ta. Dhyā ahau ye khanā ahau madhālāu erīma machyāmu pyak dhuare. Dhyā atdhī se pyamphi ta. Nabrida Shidam to the Ja Adipini Visura, Madile. They are devoted Nabai Nadora. Bawa, how Madea, Dabogo, Shivai, Konabonad. Now by Konabogo, the Ja Adibawane Nare. Namibe, the Jaga de Lepshi Bibi, the Yakona boat, the well and Nabibi, the Jaga Dobi Bianjini. Yasa Viaga Sehoni Dago, same ones Avene Dunani Dare. Kamoga would be Omluva. Bajau Bianjin the Less, Sunday, the Yabajau Manajin the Less, Madonna Za, Yahanda Chitwama do the job daily. Dayu Bajau Dayu Ababia Majau Bama Majau Homayana Piedama Dicha Ayana Lemma Pijam, Munanga Lemma Pijam, who did the Jan Neva Lemma Lujim. The Jan the Pian Pijin, Dovi Diana Boba, no? Balelo Sura, Duma, Mibiaji, Lee of Shide. Those are Daya, Dudamaya, those eight Daya, Dunan Daya, Mibiaji Veneo. I am Mibiaga, negative Nathan Shide. Erajau, Anagan down Madijambu, Dika Mago, Dubarele, Masolo Nambu de Lomola. Belerega. Ye doji lebye ku hove gan de chen te dole ime. Eri mibiya ji liyao ne mibiya ngay negari ngadhan go du chok shepu yanda jame matanai.
Prida ye babiora le da kamoga no. Dithoga suragara dithi chose na bave ayu mam mandamiago dithoga lo duro chungla. Kamoga o le madhukshire bhoga yoi. Bhoga go chaniri denale lonya bhu dekhet. Go boa liri nego, they pioni yara. Abiyam le suraji, they beat a luegu shilling on Buyiroga hala, who also move your gen. Messing duene ma lauti, Mishibula. Eria gong liri, yoyane, the gong to go to che beat a di messing bebo di zani yara. Piolo pshe in pioji. Pielu pie la pielim. Hey, Gauni, Mino Mazin Duning, a go say beetle. Ye most cho beetle, Minori, a go novo. My piai urego, po, my lancha mala he so in Hogoni Babiom. Malai who piai, machai, who Mazin machai. Badanale, Bawa dana, no. Very difficult to overcome, no. Craving for the light. Bawa chopya nire danagu. Bawa go swe nire danagu. Chopya po. Take it. Deitoga di daime. Desaka barabai anada paya hore. Duga ada nyene. Yasa biyagara lejong lebrong tani bi hoa. Anada go. Desaka lekhayela. Then do ye yeni on before with a Nagani blue ya gonchi noma. Malay, Jonaji, Nadava, Lota, Piadia, Janono, Bohu. No. Araba, Oga, Daytoga. Yankama, Soma, who kept it that do I guli. Erilo Balula, change out there so that this I got, though dama, Taku do it. Ambata, though dama, Takushi. Kamiyamiyara Mashivu Naniyala Bhishire. Chen Chao Bhira Ayu Son Kanyara. No? Nandaka Babyamala Sura Away Soga. Bale? Eh, Amango Baluma Mamiyamu Amaji Bhemiyane. Vridhaji Dhili Me Adai Adano Nato. Luren Jabure, Jordan Barele, Adai Adano Nato, Adibi Babio Dale, Go Aji the Chene Ali, Mimi Go Da Go Guaya, Najabia Manari Wari, Go Guame as a Coco Go Aguja, Loga Yi, Say Dago, Mint and Biri, a Soma Mola. Ada the Mambi Manati, Durava Chimesa, go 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 chicha. Dusaradi, Loma Solo, Biora. Go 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 chicha, say, Suri go machine. A chin so china, ha go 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 nizirane, dure, go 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 machine, no, Lucian Lobo, the bo. Erima Ada, Ada, so there's a long tadele, Biotara. Buddha gale kwa anada holai ada holai dilo tadi gada duire lure bhayalete dega shira areita yahanda gandaka dhamaniro dilo duire era vale lo soro awaisa vale bhayan horo mure jive cheko amandai mati dada awaisa ture tabo. Kamoga, Kamadana, Bawoga Suraga, Bawadana, Deitoga Suraga, Deiti, Awizoga Suraga, Moha. Lingu Pshibbe, Bangla Yin, Dongu Debe, Kamoga Let Danabe, Bawoga Let Danabe, Dana Neku Dekure Bang, Deiti, Chausen Abba, Deiti, Delome Yu.
อวิชชาลีบาก็ตะบะเวทาเอ้อเตยตะกะ3องค์นี้อวิชชาเยตนะเยทิฏฐิเยดิ3องค์ก็ขอไล่จาอ๋อกาขอไล่จานะตะเตยตะกองยังญาสวะเกยอย่าเสดบองยောက်ล่ะ ญาติญาติก็ตั้งกองโจมานัตติကိုလက်ခံတွေ့ဆုံးတယ်နတ်တွေကလည်းပဲလူကြီးမတိတ်မချင်းတရားနာမလာဘူးသေတော်เจ้าကြီးတိတ်ตาวุฒิတမျိုးလုံးတိတ်မျက်စိမိတ်ကြတဲ့အချိန်မှာသကောင်းရန်နတ်သားတယောက်နာမည်တော့မပြောပါနဲ့တဲ့ရှင်အနန္ဒာကိုလျှောက်သွားတယ် အဲ့ဒါနဲ့အိညာတရာဒေဝတာလို့ရှင်အနန္ဒာကလှုပ်ရတယ်သူနာမည်မဖော်ပါနဲ့ဆိုတော့မဖော်အဲ့ဒီနာသားမြတ်စွာဘုရားကိုမေးတာကထာနုတ္တမာရိသာဩဃမတရိမာရိသာဆင်းရဲခြင်းကိနာမှုတဲ့အိုးမြတ်စွာဘုရားကတံပဲသို့လည်းတွင်ရှင်သောဘုရားသည် ဩဃံဩဃလေးပြဘဝသန္တရာကိုအတ္တရိနုကူးမြောက်တော်မူခဲ့ပါသနည်းဘုန်းတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကိုအိမ်မပညာအိမ်မေကောင်းကိုအပေါစီသီလာယင်းနေမေလျောက်ရှာလေတော့တည်းပရိသတ်ကြီးမေကောင်းကဆုစုဆိုင်ဆိုင်နားထောင်ကြည့်ချန်ထားတာလေးပါမချန်ထားလေဩဃရဲ့ဩဃကိုကူးခတ်တာရဲ့နှစ်ပိုင်းမေးရ ဩဃဆိုတာဘာလဲအရင်မရမယ်မမေးဘူးအဲ့ဒါကိုဘယ်လိုကူးသွားသလဲကြော်ပြီးတော့မေးတယ်အဲ့တော့မြတ်စွာဘုရားကကြည့်တယ်သိတယ်ဒီနာသာဩဃတော့ငါသိတာပဲကွာငါသိတာမမေးဘူးမသိတာပဲမေးမယ်ဒါတစ်ချက်နောက်တစ်ချက်ကဒီနာသာကမြတ်စွာဘုရားကိုခေါ်တဲ့အခါမှာဗန္တီတို့ဘဂဝါတို့မသုံးဘူး ဘာသုံးတာလဲဆိုတော့မာရိသအဲ့လိုခေါ်ကြည့်တာမာရိသဆိုတာကသငယ်ချင်းခေါ်တာပဲမြတ်စွာဘုရားပေါ်မှာယူသူချင်းကင်းမဲ့တဲ့အသေးပဲမပန်ဘူးလားအေးအဲ့ဒါကိုကြည့်ပြီးတော့ဘုရားကဒီနာသမာနကြီးတယ်လို့ဘုရားသိနေ ငါသိတာလေးတွေရှိတယ်မမေးဘူးမသိတာမေးမယ်မြတ်စွာဘုရားကိုလည်းပဲရင်းရင်းနီးနီးလို့ဆိုကြပါစို့သံဃာချင်းခေါ်ပြလိုက်မာနကြီးတဲ့ကောင်မြတ်စွာဘုရားကသိသွားတယ်ကထာနုတ္တမာရိသံဩဃမတရိမာရိသံဦးမြတ်စွာဘုရား ဩဃံဩဃလေးပြဘဝသန္တရာကိုကထံပေသို့လင်အတ္တရိနုကူးမြောက်တော်မူခဲ့ပါသနည်းလို့ဘဂဝါတံဘုန်းတော်ချုပ်ပါသခင်ဘုရားရှင်ကိုရောမြတ်ကိုအိမ်မပညာအိမ်မေကောင်းကိုအပ္ပစီသီလောယေနမေလျောက်ရှာလေတော့တည်းဩဃလေးပြဘဝသန္တရာကိုဘယ်လိုကူးသလဲ အဲ့ဒီခါမှာဘုန်းဆောင်ပါတဲ့ဘုရားရှင်ကိုရောမြတ်ကမာနထူတဲ့ဒီနာသားကိုမာနကျိုးကျသွားအောင်ငါအပြေထုတ်မယ်မာနကျိုးသွားအောင်မာနကျသွားအောင်အပြေထုတ်မယ်အဲ့ဒါမာနကိုချမ်းဖို့ဆိုလို့ရှိရင်ဘယ်လိုဖြေမလဲဆိုနားလေဘူးခက်အောင်ဖြေမယ်ပြိတ္တ ဒါအောစီရတော်ကောင်းတယ်မြတ်စွာဘုရားဒေသနာတော်သတ္တလောကကြီးလွယ်လွယ်ကူကူနဲ့သစ္စာလေးပါးသိရင်အကောင်းဆုံးပဲမဟုတ်လား
Nabi Medina tak jadu, adikhe aku zaman beheli lau biru biar apa yang lau re, dah ubu adikhe tu apa biar. Enera dalihku punya kasih wenzara, nado aye zayi cibiru biar hore lu biru nalia. Saya cakap masih re, zayi anlu ada cihora, lu dunia doa hora. Bunyi negara badu saja, badu aja, ma bahama dira ma bahu be, bunyi negara mambi jambi kucingnya dali, jai dali, kau tua rabe. Biarane awe jibe. Edo biar si be segaku nathang jiza. Me dara ka oka libya tandra belo kudale dami. Ira biasa biarga. Abadidhan kwahan audho anayuhan oga madarai. Piyaka lebe bhariwa bauda makhonohu. Lopo niya sembiyeta. Piyaka lebe bhandi bhagawa makhonohu. Piyaka lebe bhariwa bauda makhonohu. Mingla dhusho loshi mrita jitita be. No, bhandi bhagawa nata khore. Piyaka bhabhyan khole, bhariwa bauda unata dilomola. Eh, dua netu, ushe salamwere pohunta dima. Maritha hitangai jensura miyo lauta piyaka le, audho hikam sura dibe miyo yare. Benar cek biar le. Apa dah itu? Ya lo le ngaman ni kebu. Anayuha. Lo le ngah. Dalam tu dah le dah bo, dana baluam, ada apa bo? Di lalu ada, kemari benya balum, ada. Ane lalu dia dah lalu siapa mana? Siapa lalu le mana ini? Dia aku babi ane, ane macam kuda, bibi era dikehdam. Dia pada ibunya, nampak jam apa sih yang makan lah. Abadidhan yadilo le mani bhavene Anayuhan ale madhuk bhavene Oga kam oga bhavaka didoga vizoka sure Oga libya bhavatandrago Angabhyashi kuramyadhi adare kumyavda muge bhiyelo Bhagava bhuna chakpadhinga bhyashi kuramyaka Dewa Buddha tak nata ya binya megongo, biagara di sausai masih udai mazwa, pijaro muge babe tadi. Reda ya biya biya jangan lalu bay amata, abadeda jadi lule manege bu. Yohi bhama nega bhule. Tabhya yin ato nidhalan lo sara anayuhan ale matok bhu. Yobarele. Tabhya yin oka libya tantra gura hove gan yao ngā kuge bhi. Dilamola. Nathaka dhibu yin tikkhe tware. Tikkhe tware mamali ngadira ngadatha li. Nasi ini mampu download opsi nabi lulu nale tuare. Nasi ini nasi kali ini mampu download opsi nabi. Malaysia raya jika ada mampu download sisi ini download opsi sudah waharan kebiasa ye lah punya tu patapure. Nasi kali ini mampu download ini nain download opsi tuare. Mana lulu cak.
อาบะริดายัลโลเลงามณีเกบุอนายุกังอาเลมะทุกข์เกบุดาบิเมลุองค์องค์ลีเปียบวชตันตระโกอัตตระเอกูเหมี่ยวดอมุเกบีนัตตะไสปิรตวยณีเดอภิชามะหยอกเอ้อเมสวาพะยาโกทำเมเด ยันโลเลมณีบุอาเลมะทุภูกูรอပြောတယ်ဘယ်လိုဘယ်ကရောက်မှာလဲအဲ့တော့မြတ်စွာဘုရားကဘာပြောတယ်အောင်းမိလဲအာသိစေဝင်စားစရာကောင်းတယ်ယတသွာဟံအာဟုသောတံတိဋ္ဌာမိဒဒသူတံသီရတိနာမအာဟုသောဟဲ့ငါအမောင်းနတ်သာ ยะราจิงกามตันติฏฐามิยัดณีเรโซยิงย่อหิบาผิดเตโซยิงยัดณีเรโซยิงมုံไดณีเลทันท้อหล่ายตะโบดิเลทันท้อปินเลเรมายัดณีเรโซยิงบาผิดมะละตันติระฏินามะหมยกตวาเลยเมยัดณียิงบาผิดจะเมเอตริฐา ยะนะตวะหังอาหุตวะตันติฏฐามิอะจิงกามะยัดอิโทคันมยုတ်อิยันเนยิงบาปิจะเมมยုတ်ตวะเมยะนะตวะหังอาหุตวะอายุหามิตะดาตุนิบ่งชะตินามะอาหุตวะเฮอะมังนะตายะราจิงกามะอายุหามิอัฏฐุอิตะดาทุกะตุอัฏฐุเปญน่อเลเป နေဘုံရှတိမျောသွားလိမ့်မယ်အထုတ်ရင်ဘာဖြစ်မလဲဘာထုတ်တယ်လဲဆိုတာကိုတော့စီးစရာမဟုတ်ဘူးယေရာခြင်းကမသန္တိတံမိယံဤတရာဒုက္ခမသန္တိရတိမျောဤယေရာခြင်းကမအာယုဟာမိအထုတ်ဤတရာဒုက္ခမနေဘုံရှတိမျောဤ အဲဒီလိုဘဂဝါဘုန်းတော်ချုပ်ပါတကယ်ဘုရားရှင်ကိုရောမြတ်ကဒေဝပုဒ္ဒသာနတ်သားရဲ့ပညာမေးခွန်းကိုဗျာကြောတိကောင်းစွာမသွေဖြင့်ကြံတော်မူခဲ့ပါပဲတည်းမြိဒာရင်ရနေရင်ဘာဖြစ်ကြမယ်မြုံမယ်အားထုတ်ရင်လဲ မြောမယ်မြုပ်ရှင်းမှလည်းလွတ်ရမယ်မျောခြင်းမှလည်းလွတ်ရမယ်ဟိုဘက်ကန်းကိုတော့အားလုံးရောက်ချရမယ်ဒီလိုမဟုတ်လားအဲ့ဒါလေးပဲနတ်သားကအသိခက်နေပြန်ရောမဟုတ်လားမာနကြီးတဲ့သတ္တဝါကိုဒီလိုခက်အောင်လုပ်ရပါအတွက်လဲမာနချိုးသွားအောင်လို့အဲ့တော့နတ်သားကမြတ်စွာဘုရားရမ်းရင်လည်းမြုပ်တယ်လို့ပြောတယ်အားထုတ်လည်းမျောတယ်လို့ပြောတယ် very difficult to understand you are answerable သူပြောတဲ့စကားတွေဘုရားအင်္ဂလိပ်လိုပြောတာအရှင်ဘုရားအဖြေခါနားလည်ဖို့သိခက်နေပြီဆိုတော့မြတ်စွာဘုရားကအဲ့ဒီမှာကျူးချောင်းလေးနည်းနည်းပြောပဲအကြောင်းအကျိုးကဘာလဲလို့ဆိုတော့ပရိသတ်ရဲ့ခုနှစ်မျိုးပြရားဖြစ်တယ်တစ်မျိုးပဲဘုန်းကြီးတို့ပရိသတ်ရဲ့ဒီနေ့ ဆွနေအောင်အာဟုသဒေဝဗုဒ္ဓဟိအမောင်နတ်သံကိလေသဝသေနပန္တိဋ္ဌံတောသံသီရတိနာမယေရှုရဘေခံရက်တယ်ကိလေသာဝင်ရင်ရက်ပြီဟောလာပြီပရိသတ်အဖြေနော်ဒါကိုရက်အန်ဆာ ပရဘအန်ဆာဘယ်ခါရိုက်အေးဒါပဲတရားသွားထိုင်နေစေစကံဂျာရကိရိတာဝင်ရင်အဲ့ဒီတရားအထုတ်တဲ့အစဉ်တန်းကြီးဘာဖြစ်သွားလဲရက်သွားညာစေစေပါးတဲ့နှစ်ပတ်သုံးပတ်လောက်ရနေပြီဂျာရကိရိတာဖောက်ဝင်ရင်ဘာဖြစ်လဲရက်သွားထိုင်နေတာကွာ
ပြာစီအရောကတော့ငါတဏှာကြီးထင်ခင်းတာငါငါနာကြီးလောက်ထင်လိုက်တာထိုင်လို့ကောင်းလိုက်တာမဲသူကပြောတယ်ယောဂီတွေထိုင်လို့ပါတယ်လေအဲ့ဒါကိလေသာဝင်တာပဲထိုင်လို့ကောင်းလိုက်တာဆိုတော့ဝေဒနာဒုက္ခဝေဒနာတွေဓမ္မနာတာတွေအကုန်လုံးရှင်းပြီးတော့ပိဋိပဒါတွေဖြစ်နေတာလေးကိုသူကြိုက်တာပဲမဟုတ်လားအဲ့ဒါဥပ္ပကိလေသာခေါ်တယ် ထိုင်လို့ကောင်းလိုက်တာဆိုတဲ့ကောသွားပြီးအဲ့ဒီလူရပ်ယေရာခြင်းကမ္မတန်တိဋ္ဌာမိယံဤတရာထောအခါမှာတန်တိရတိမြုပ်ဤယံနေရပါပြည့်လဲမြုပ်ပြီအဲ့ဒါကြောင့်ဘေကယတလေထမိတဲ့ကကြတာကိလေသာဝေဒနာတန်တိဋ္ဌံတော့ ကိလေသာဝင်ရင်ရတယ်တဲ့ပရိသတ်ရေဘာဝင်ရင်ရလဲကိလေသာကစေပါတောင်ရှိတာပရိသတ်ရေဆယ်မျိုးပြောစရာကြီးအဲ့လိုအသေးစိတ်မပြောဘူးပရိသတ်နားလေလွယ်တာလေးကိုဘုန်းကြီးတို့ကဥပမာထုတ်ချက်ရှင်ဒေဝတာဒီကနေ့ဘယ်မှာရှိလဲဘယ်မှာရှိလဲဒေဝတာလေးဘယ်မှာရှိလဲ ဖျားနိုင်ကြီးကိုဝင်ခွဲပဲမဟုတ်လားနော်ဒေဝဒရေအာနန္ဒရေအနုရုဒ္ဓရေနန္ဒီရေကိဗီလရေဘဂုရေမင်းသား6ယောက်မြတ်စွာဘုရားမဟာဝန်တော်မှာနေနေတုန်း6ယောက်တပြိုင်တည်းယဟန်ဝိကြတာနော်တာကိဝင်မင်းသားတွေ ဆိတ်သူသဘောသူတပြိုင်တည်းတည်းဝိကြတာအနုရုဒ္ဓရေနန္ဒီရေကိမိလာရေဘဂုရေယဟန္တာဖြစ်သွားကြတယ်၄ပါးအရှင်အာနန္ဒာသောတာပန်ပဲဖြစ်တယ်နံပါတ်၅ဒေဝဒဘာဖြစ်လဲ၆ယောက်တပြိုင်တည်းတည်းဝိပေမဲ့သူဖြစ်တာကအရိယာလုံးဝမဖြစ်ဘူး ဘာဖြစ်တယ်အောင်မေလေအဋ္ဌိဝိဒအဘိညာဉ်တစ်ခုတည်းသွားရတယ်ပြောအမျိုးမျိုးဖန်ဆင်းတယ်လေရေထဲမှာမိမိထဲမှာရေရေပေါ်မှာလမ်းလျှောက်မှာအိပ်ပြမယ်မိဘုံကြီးတွေကရေပန်းကြီးလှုပ်မယ်ကြွက်ကိုဆင်ကိုကြွက်ဒီလိုဖန်ဆင်းတဲ့တကိုးကိုဘသူရ အဲ့ဒီတကိုးကသူ့သတ်သွားတာပဲငါပြောပင်ငါပြောသေးသည်ရင်သေးတာပဲမဟုတ်လားအေးငါပြောသေးကငါပြောပင်ကိုသတ်တယ်လို့ပဲသူ့တကိုးကသူ့သတ်သွားတာဘာဖြစ်တာလဲအဲ့ဒီတကိုးကိုအလွဲသုံးစားလှုပ်တာဒါကိလေသာသာရသမင်းသားလေးဘယင်မဖြစ်ခင်ရှေးအခေါ်တိုင်းခေါ်ရင်ဥပရာဇာခေါ်လိုက် ဗမာကခေါ်တော့အိရှိမင်းသားဗိမိသရမင်းကြီးရဲ့လက်အောက်ခံအဲ့ဒီအချိန်မှာရှင်တဝဒကဘာသွားလို့လဲတကောလုံးမွေတွေပတ်ပြီးတော့တကောင်ရံအခန်းထဲဝင်သွားတာကျက်သိနေတပြောင်းပြန်ထမွေတွေကရွှီရွှီနဲ့မှုတ်တော့အဇာရတကလန့်ပြီးတော့အိယာကနိုးပြီးအော်တော့ မင်းကြီးမကြောက်ပါနဲ့တခြားမဟုတ်ပါဘူးငါဒေဝဒတ်ပါသေချာကြည့်တော့မွေတွေအကောင်ဖြောက်ပြီးတော့သင်္ခါသက်ပဲပြီးတော့တင်မလင်ကိုလေးထန်လိုက်တော့အမလီရှင်မယားကြီးတကိုးတော့တပြီးတော့ဂုမသိရတယ်အံ့ဩစရာကောင်းလိုက်တာဗုဒ္ဓံတရဏံဂိသမိကနေပြီးတော့ဒေဝဒတ်တံတရဏံဂိသမိပြောင်းတာအဲ့ဒီမင်းသား နားလေအောင်ပြောတာတကိုးကြီးတဲ့ဘုန်းကြီးကိုးွက်မယ်လေမင်းပြိုမင်းလွင်နေဟုတ်လားဘာကိုးွက်ပြောရေးရတာပြောအဲ့ဒီလိုတကိုးပြနေတဲ့ဘုန်းကြီးရှာကိုးွက်မယ်လေမင်းပြိုမင်းလွင်နေဒီလိုလုပ်ကြတာပဲနောက်ကျန်တာတွေပရိသတ်ကိုပြောဖို့ဘယ်လိုလောက်အောင်နားလေတယ်နော် အဲ့တော့ဘာကြောင့်ဒီလိုလှုပ်သလဲလို့ဆိုတော့ငါဘယင်ကိုစီးယုံပြီးတော့ငါအစီယုံကြီးကြီးတစ်ခုထောင်ပြီးတော့ဂေါရမဗုဒ္ဓရဲ့အစီယုံကိုတိုက်မယ်သူဒီလိုလှုပ်တာ
ပါရသူရောက်ဖာတော့ညဆာဘုရားတိဋ္ဌာတဂေါရမယေအစီယံကိုတိုက်ခိုက်ခြင်းတလဲလို့ဆိုတော့ငါနမယူထားပြီးတော့တန်တယောက်မွေးတဲ့ညမှာတန်ယောက်မရရောပြစ်ထားပြီးတော့နန်းတော်ကထွက်ပြေးသွားတယ်ဒါကိလေသာတွေပဲမဟုတ်လားတောထွက်တယ်ဆိုတဲ့ကိစ္စကိုထွက်ပြေးတယ်လို့သူတို့ဒီလိုစဉ်းစားတယ် အနောက်တိုင်းအင်္ဂလိပ်အမေရိကန်တွေဓာမျိုးစဉ်းစားတာဂုတိရှိသေးတယ်။ဘုရားဖြစ်ပြီးဆိုပြီးတော့ပြန်လာပြန်တော့လည်းပဲကိုယ်သွေးကိုသားကိုကြီးအကိုတွေကိုအနားမှာထားဖို့ကောင်းတယ်သူ့အနားမှာအခုတော့မဟုတ်ဘူးပုံနှိုင်းကြီးတွေလက်ဝဲရံလက်ရရံခန့်တယ်သိတယ်လေဒါဒီပေါ့မောက်ကလန်ကပုံနှိုင်းမျိုးတွေပဲဟုတ်တယ်မဟုတ်လား ကိုယ်စွေကိုမျိုးတွေအနာဝိုင်းမထားပဲနဲ့ဗာမျိုးတွေထားပုံနာမျိုးတွေထားအဲ့ဒါအိသမေစရိယကိလေသာဝင်နာမဟုတ်လားကိလေသာဝသေနာသန္တိဋ္ဌံတော်သံသေးရတိနာမကိလေသာဝင်ရင်ရပ်ပြီပြောဟိကိလေသာဝင်ရင်ဘာဖြစ်ပြီလဲပရိယအားထုတ်သေးလားပฏิပတ်ကော အေဒီဝိရအပေညာကသမထလောင်းနဲ့ရတာဝိပဿနာသူလုပ်သေးလားဒါနသီလသမထဝိပဿနာအကုန်ရက်သွားတယ်သာသနာမှာပရိသတ်ကြီးချုပ်ဖို့ကောင်းနေနော်အဲဒီလိုကိရိတာတရားစိုးတွေဝင်းရင်သာသနာအလုပ်တွေအကုန်လုံးဘာဖြစ်ကုန်လဲရက်ပြီရရင်မြို့ဖို့သာပြင်ကြရောနောက်ဘုရားသတ်ဖို့ကြံလိုက်တာသုံးချိန်လေးဘုရားပြောစရာမလိုတော့ဘူး ညညတဲ့တန်ခါအစီယုံကြီးဖြိုခွဲပြတာသူပဲမဟုတ်လားမြတ်စွာဘုရားနာမှာယာရုကြီးကြီးလိုချင်တာကစတာဗျာဟုတ်လားအဲ့ဒါကိလေသာ၁၀ပါးတဲ့ကတဏ္ဏဆိုတဲ့ကိလေသာတစ်ပါးဟုတ်သာရိပုတ္တမောက္ကလံမတိကြီးနှစ်ပါးကိုမနာလိုဝန်တို့ဖြစ်တဲ့အိဒ္ဓမေစရိယကိလေသာတဏ္ဏနဲ့အိဒ္ဓမေစရိယကတွဲလိုက် အေရယတနာတနာဝသေနသန္တိဋ္ဌံတော်ဒီလိုပြောရင်လည်းရတနာဝသေနသန္တိဋ္ဌံတော်တနာဝင်ရင်ရပ်ပြီပြောဟိဘာဝင်ရင်ရပ်ပြီလဲကိလေသာဝသေနသန္တိဋ္ဌံတော်အိဒ္ဓမေစရိယကိလေသာဝင်ရင်လည်းရပ်ပြီဘာကိလေသာဝင်ရင်ရပ်ပြီလဲ ဧသာနဲ့မေစရိယကိရိတာဝင်လို့ဒေဝတာသာသနာလုပ်တွေဘာဖြစ်ကုန်တာအကုန်လုံးရက်သွားတယ်။သန္တိဋ္ဌံတော်ရက်တယ်ဆိုရင်သံသီတတိဘာဖြစ်ပြီလဲမြုပ်ပြီလို့သာဒနာလူတော်ဆရာမြတ်စွာဘုရားကိုရောမြတ်ကအညတရသဒေဝပုဒ္ဒတာအမိမဖော်ပြတဲ့နာသတရားရဲ့ပညာမေကောင်းကော ญาณกรดีสงสัยไม่ใช่อุไดมันสาภิจารอมุไลบาเวตติปริตัจจีကိုဘုန်းကြီးတို့တခုမေးမယ်ညာစာပြသံဝတိပြင်မွန်ဇေတော်ရွှေเจ้ามา20ငါးနှစ်တည်င်းသုံးတယ်50ငါးနှစ်ဘုရားဖြစ်နေအသက်ရှင်တဲ့ဗျာစာဘုရားကို ဝါတော်ကို2ပုံပုံလိုက်ဝါ20ကဝါဆိုတဲ့နေရာမမြဲဘူးဖြန့်ကျက်သွားတယ်နောက်ပိုင်း20ငါးပါဟာသံဝတိမှာကြီးနေတယ်သံဝတိပါလဲဘယ်မှာအနေများလဲဆိုတော့ဇေရဝံကျောင်းတက်လှဲပုပ္ပယုံကျောင်းတက်လှဲဒီလိုနေသွားတယ်ဝိသကာကျောင်းထားလိုက်ဇေရဝံကျောင်းတက်ကြီးဘယ်သူဆောက်အနာတပိတ်နော် 96ပြီးတော့ဆောက်သောတပန်တီအောင်ဟောပြီးတဲ့ဘုရားအဆုံးမမြင်အောင်ရှင်လျားတဲ့သံသရာကိုအဆုံးသတ်ပြီးတဲ့အတွက်ကျေးဇူးတင်လို့ဆိုပြီးတော့ဒလောက်ပစ္စည်းတွေသွန်ပြီးတော့ကျောင်းတကြီးတဲ့သူရဲ့ဇေရုံကျောင်းတိုင်းမှာသောတာပန်သဂရကအနာဂတ်ယဟန္တာတွေဖြစ်ဖြစ်ပြီးတော့နိဗ္ဗာန်ဝင်သွားကြတာပရိသတ်ရေရေအတွက်လို့မရဘူး ဘယ်နှစ်အတွင်းလဲ25နှစ်အတွင်းမရဘူးအနာတပိန်သောတာပန်ကနေသက္ကရာကအနာကအဆင့်ကိုတည့်ရလား25နှစ်ဘုရားနာနေပြီးတော့တရားမတက်ဘူး
ဘာဖြစ်တယ်လဲလို့ဆိုတော့မြတ်စွာဘုရားဟောတော်မူတဲ့တရားတွေဟာနော်ခန္ဓာအာယတနဓာသစ္စာအိန္ဒြေဘုဇေအဲ့လိုနည်းနည်းတဲ့တရားတွေဟောရင်အနာတပိတ်မနာဘူးသူကဘယ်လောက်ပဲဝါသနာပါလဲလို့ဆိုတော့မနဲ့စောစောတန်ဃာတွေကြောင်းတိုင်းမှာဘယ်လောက်ရှိရှိရာကူးကပ်ဖို့တစ်ခေါက်လာ နေငယ်ဆွမ်းကပ်ဖို့တစ်ခေါက်လာတယ်ညနေစောင်းအပြောရမကကပ်ဖို့တစ်ခေါက်လာတယ်ဒါပဲတနေ့ကျောင်းဘယ်နှခေါက်သွားအဲ့ဒါသူပြောတယ်တဲ့ဘယ်နှနေ့လှုပ်ကျွေးလဲဒါနာပြီးရတာတဲ့တဲ့ဗျာနော်ဘာလဲလဲဒါနာလောက်ပဲပြောမွေးတဲ့တဲ့တဲ့နော်မြတ်စွာဘုရားတရား သီလကထာခေါ်လေသူစိတ်ဝင်စားဘူးသမာဓိကထာပညာကထာနိက္ခမကထာသစ္စာကထာဘာမှစိတ်ဝင်စားဘူးကျောင်းတိုက်တဲ့သွားပြရင်လည်းပဲတနေ့သုံးခေါက်သွားလှူရန်မပါဘဲနဲ့သူသွားလို့မရှိဘူးမြတ်စွာဘုရားနဲ့တန်ဃာတော်ရှင်မြတ်တေစီမချင်းကသေးခဲ့ကျောင်းဘောက်ဝါမှာကိုပဲကိုရင်လေးတွေကဝိုင်းတော့90တရား တို့အဖိုးကျောင်းလာတဲ့အတိုင်းပဲကိုရင်ငယ်လေးတွေကလည်းပဲဝိုင်းပြီးတော့အင်ကြီးအိတ်နှိုက်တဲ့ကောင်းနှိုက်လွယ်အိတ်နှိုက်တဲ့ကိုရောနှိုက်နာတပင်ကအဲ့ဒီကိုရင်လေးတွေကိုမုံလေးတွေပေးကြွေလှူတန်းပြီးတော့မှကျောင်းဘဝမှာပြုံးပြုံးပြီးတော့ဇနီးခင်မောင်နှစ်ယောက်သားဇနီးတွေကပုံညလက္ခဏဒေဝီသူတို့နေရာအဲ့ဒီလိုပဲနေနေကြတယ်အဲ့တော့တက္ကရာကဆုံးဖြတ်ချက်တစ်ခုကစလုံးနှလုံးရှိတယ် ဒါနာဘိရဒသတိယောက်အလုဒနာလောက်ပဲပြောပိုက်နောက်တဲ့ကဝတ္တဘိရဒသောတာပန်နဲ့ပြောဝတ္တဘိရဒသောတာပန်သံသရာဝတ်ထဲမှာပြောတယ်သံသရာဝတ်ထဲမလို့ပဲနေနေဆွဆွဲလို့တပေပင်ငယ်ဒါလည်းဒီစတော်ကြီးရေးတဲ့စာ သိပြောတဲ့သံသရာထဲမှာအဲ့ဒါကြောင့်အနာတပိသတိယောဂပြင်းထန်တာဆွဲအိယာကြောင့်ဆောင်းလင်းလျောင်းတဲ့အချိန်မှာမြတ်စွာဘုရားကရှင်အာနန္ဒာတစ်ခေါက်လှွတ်တယ်။ကျောင်းတကကြီးယောဂဆွဲပြီးသွားဟေ။ဘုရားဂုံကျေးဇူးရှင်အာနန္ဒာခေါ်ခဲ့တယ်တရားမတက်ဘူး။ရှင်သာရိပုတ္တရာတစ်ခေါက်သွား သစ္စာလေးပါးဟောခဲ့တယ်တရားမတက်ဘူးနောက်တစ်ခါကျောင်းကမထသောအိတ်ရှင်ဖြင့်အိပ်ပြီဘုရားသီးတော်မူတယ်သာရိပုတ္တရာရောအာနန္ဒာရောသွားအပေးကြပါကွာတို့ကျောင်းတကဟုတ်ရှင်သာရိပုတ္တရာအနာတပင်သတိကြိုက်ကြိုက်မကြိုက်ကြိုက်ငါဟောရမယ်ဆိုပြီးတော့ဟောတာ ခန္ဓာ၅ပါးအကြောင်းကိုလက္ခဏာ၃ချက်တင်ခေါ်တဲ့အာရဏ၁၂ပါးအကြောင်းခေါ်တဲ့ဓာတ်၁၈ပါးခေါ်တဲ့ပရမတ္ထတရားတွေအကုန်ခေါ်တာသစ္စာ၄ပါးခေါ်တယ်ဒေါမနတဝင်နေပြီပရိသတ်ကြီးဘာတရားမှမရတော့ဒေါမနတကဘာဝင်သွားသလဲငါဘုရားလှုပ်ကြွေးတာ၂၅နေပထမဆုံးအချိန်နာခဲ့တဲ့သစ္စာ၄ပါးတခါနာပြီနောက်၂၅နေလုံးငါတစ်ခါမှမနာ၂၅နှစ်အချိန်တွေကိုနှမျောလွန်းလို့တဲ့။တန်ဝေကကဘယ်တော့မှသွားရ။သေကာနီးမှသတိရ။နော်။အဲ့တော့စိတ်နှလုံးမသက်မသာဖြစ်တော့ရှင်သာရိပုတ္တရာဟောတဲ့တရားတွေတစ်ခုမှသူနှလုံးသားထဲမဝင်ဘူး။ရှင်သာရိပုတ္တရာကတရားသိမ့်ပြီးတော့ပြန်လာ။အနာတပိငိုပြီးကြံရစ်။ ဒီခေတ်အဲ့ဒီအနာတပိဘယ်မှာရှိတယ်လဲဆိုရင်ပရိသတ်ရေတာဝရိန္ဒာမှာရှိတယ်။တာဝရိန္ဒာနတ်သက်စေရင်ယာမတက်မယ်ယာမမနတ်သက်စေရင်ဒုတိတာတက်မယ်ဒုတိတာနတ်သက်စေရင်နေမနရတိတက်မယ်နေမနရတိကနတ်သက်စေရင်ပရဏိမိတဝသဝရီတက်မယ်နတ်ပြီးခြောက်တာအဆုံးတက်စီစဉ်ခံအောင်မယ်လေ။ပရဏိမိတဝသဝရီကနတ်သက်စေရင်လူပြည့်တစ်ခေါက်လာအောင်မယ်။
အဲ့ဒီလိုလူကြီးကနေပြန်တဲ့နတ်ကြီးကနေပြန်ဆင်း9ကြိမ်လူနဲ့နတ်ကိုအစင်းအတက်သွားဦးမှာတယ်တန်တရာထဲမှာမပြောဘူးလားအဲ့ဒီ9ကြိမ်အစင်းအတက်လှုပ်ပြီးတဲ့နောက်ပိုင်းမှာနော်တန်တရာတို့ပရမသောတာပန်ကြောင့်ပြောတာဗျမပီအဝိဟာအတ္တပါသုဒ္ဒတာသုဒ္ဒတိအကနိဋ္ဌ သုဒ္ဓဝါဒငါးပုံမှာအောက်ဆုံးပုံကိုသူရောက်မယ်တဲ့အနာဂံတည်ပြီးတော့အောက်ဆုံးပြည့်တဲ့အဝိဟာပုံကနေနတ်သက်ဗြဟ္မာသက်စိတ်လို့သေရင်အထက်အတ္တပါတဲ့အတ္တပါကနေသုဒ္ဓတာသုဒ္ဓတိအကနိဋ္ဌတဲ့အကနိဋ္ဌဆိုတဲ့ထိတ်ဆုံးပုံရောက်ပြီးမှရဟန္တာဖြစ်ပြီးတော့နိဗ္ဗာန်ဝင်မှာအဲ့တော့သန္တရာမှာဒီအနာတပင်ကျောင်းတက်ကဘလောက်ကြာအောင်မလဲဆိုရင် ကဘာပေါင်း3000တထောင်ကြာအောင်မယ်လို့ဘုန်းကြီးတို့တွေ့ကြည့်တယ်။ဘာဖြစ်တာလဲ။မျောသွားတာ။ဘုရားနဲ့25နှစ်နေရပါလျက်ကနေ။ခြေသာလေးဘုန်းတော်ကကြိုက်ကြိုက်မကြိုက်ကြိုက်သစ္စာလေးပါးကိုအပြင်းထန်ကြီးဟောပါလျက်ကနေသစ္စာဉာဏ်မဝင်ဘူး။ဘယ်မှာပဲသူပျော်လဲ။လှူရတန်ရတာလောက်ပဲပျော်တယ်။တရားတောင်ခက်တဲ့တရားမနာခြင်းဘူးဒီလိုမဟုတ်လား။ သူရဲ့အာထုတ်မှုကဘာလဲလို့ဆိုတော့အဘိသင်္ခါရကိုအာထုတ်တယ်လို့ခေါ်တယ်ပြောဘုညာဘိသင်္ခါရယေအဘုညာဘိသင်္ခါရယေအာနင်းစာဘိသင်္ခါရယေအဘိသင်္ခါရ၃မျိုးဘုညာဘိသင်္ခါရဆိုတာကဒါနကုသိုလ်အဘုညာဘိသင်္ခါရဆိုတာကအကုသိုလ်တရားတွေ အာနိသမိသင်္ကာရဆိုတာကတော့သမထဇံတွေအနာတပိသမထဇံလဲအာမထုတ်ဘူးအကုသိုလ်ကတော့သူကတကယ်ပြတ်ရှောင်းတယ်ဒါပေမဲ့သူအာထုတ်တာကဘာလဲလို့ဆိုတော့ဒါနကောင်းမှုပဲမဟုတ်လားအဲ့ဒါပုံညာမိသင်္ကာရဒါနတခုတည်းဖိအာထုတ်တာလို့ပြနေနတ်ပြည်ဘယ်နှကြိမ်စည်းစိမ်ခံပါတယ်လဲခုနှစ်ခေါက်အပြန်အလှန်စည်းစိမ်ခံ ခန္ဓာခေါဆုံးတော်မှာနတ်ပြည်စည်းစိမ်လဲညင်းဝိပီနဲ့ဒူပါတယ်အဲ့ဒီကြတော့မှဝိပဿနာစမ်းကြည့်လိုက်တာအနာဂံလက်တည်တဲ့သွားရောဘယ်တက်သွားမှာမြန်မာပြည်တက်သွားမှာဘလောက်ကြာမလဲအလုံးပေါင်းရင်ကပ္ပ3000တထောင်ကြာမှနိဗ္ဗာန်ဝင်မယ်အဲ့ဒါကြောင့်ဘောဓိဝဗုဒ္ဓဩနတ္တံ ယတသွာဟံအာယုဟာမိတဒသောနေဘုံရှတိနာမယရာကျင်ကမအာယုဟာမိအဲ့ဒီတော့ကာမဝဇ္ဇကုသိုလ်တွေကိုကြည့်ဖြစ်အားထုတ်နေတယ်ဆိုရင်ဘာဖြစ်မလဲနေဘုံရှတိနာမမျောသွားတယ်လို့ခေါ်တယ်အနာတပိမဖြစ်သွားမျောတာဘယ်တန်းအောင်မျောလဲအထက်ဘဝတန်းအောင်မျောမယ်အေး အကနိဋ္ဌဘုံတိုင်အောင်မျောမယ်ဒီတော့ဘုန်းကြီးတို့တွေလောကမှာကမြုပ်ချင်းကိုလည်းရှောင်ရမယ်မျောခြင်းကိုလည်းပဲမကြိုက်ဘူးလို့တဲ့မျောတာကြားနေရင်တော့လေဘာမှတော့မတတ်နိုင်ဘူးပေါ့လေဘင်းဖြစ်တာလေးသစ္စာမမြင်ကံသောကြောင့်အနာတပိသစ္စာလေးပါးကိုသောတပန်ဖြစ်နေပေသူမြင်ခဲ့တယ် နောက်ထပ်သစ္စာလေးပါးမြင်ဖို့လောကမကြိုးစားတော့တဲ့အတွက်ကြောင့်ဘင်းဖြစ်တာလေးသစ္စာမမြင်ကမ်းသောကြောင့်ပင်ပန်းသူလူအချို့မှာကွယ်ပူလို့မဆုံးမာဝရီဦးညရာဆိုတာငယ်ငယ်ကကိုယ်ရေဘဝကသာရီဆိုကြီးဦးညရာကိုဘုန်းကြီးတို့မိတယ်ရွှေတောင်မှာတရားဟောဘုန်းကြီးတို့သဲကုန်းကနေသွားပြီးတော့တရားနာကုလို့စတိတ်ပေါ်မှာနော် အောင်လင်းတမီးကြီးတွေဆွဲထားတယ်တွဲလောက်ကြီးအတန်ချဲ့တဲ့ဒီပါးတွေမရှိဘူးမတ်တက်ရပြီတော့လမ်းလျှောက်ပြီးတော့ဟောတယ်နည်းနည်းလေးညောင်းသွားထိုင်လိုက်ရေလေးသောက်လိုက်ဟောတယ်ဒီတိဒ္ဓကလေးတစ်ပုဒ်ကိုတညလုံးဟောတာညာနားတောင်လို့ကောင်းလိုက်တာဘေးဖြစ်တာလေးသစ္စာမမြင်ကံသောကြောင့်ပင်ပန်းသူလူအချို့အကုန်လုံးတော့မဟုတ် ပင်ပန်းသူလူအချို့မှာကွယ်ပူလို့မဆုံးသနာလေသနော
တရားအရေးဖြောလို့တခေါခေါဆုံးကောလို့တိုက်ရှင်လာဒါပါပြောတာတနာလေးတဲ့တော့တရားအရေးဖြောလို့တရားကိုအရေးဖြောဆိုတာကတော့သမာဓိကိုရောက်အောင်တင်စားတဲ့အစကားပဲအရေးဖြောလို့ရတာမျိုးတော့မဟုတ်ပါဘူးဖြစ်နိုင်အဲ့ဒီတရားမနာခြင်းနဲ့လူတွေသစ္စာလေးပါးကိုမကြိုက်တဲ့လူတွေ ဘာနဲ့ဒုလဲဆိုဒီကနေ့မြေပြူဆိုင်ပြီးတော့မေးခိုင်းနေတဲ့လူမမလို့ဖြစ်နေကြတယ်တဲ့။တဏှာလေးတဏှာတရားအရေးပြောင်းလာတခေါခေါဆုံးကုန်းလို့တိုက်ချင်လာ။မလိမ္မာသူနာမိုက်ကေတော့။သံသရာဒီတဝိုက်မှာကွယ်။အဆုံးသတ်တော့။မြောလိုက်ကြလေဩ။ဒါဆိုတော့ကြီးပြောသွားတာ။ အဲဒါကြောင့်ဘာဒီဝဗုဒ္ဓဥနတံယေရာခြင်းကာမအာယုဟာမိကာမဝဇရကုသိုလ်တွေကိုအကြည့်တစ်ဖက်သာဖိအားထုတ်နေရဆိုရင်နိဗ္ဗာန်ရှိတိနာမမျောတယ်လို့ခေါ်တယ်။အဲဒါကြောင့်အပတိတံရက်လို့လည်းမနေပါဘဲနဲ့အနာယုဟံအားလည်းမထုတ်ပါဘဲနဲ့ဩဃံဩဃာလေးပြားဘဝသန္တရာကိုအဟံငါပြရှင်ကိုရမြသည် အာတရေကုမြောက်တော်မူခဲ့ပြီးရဲ့လို့ဒေဝဗုဒ္ဓသာသနာသားရဲ့ပညာမေကုံကိုဘဂဝါဘုံချုပ်မသခင်ပြရားရှင်ကိုရောမြတ်ကမြာကရောတိဆုံဆိုင်မရှိဟုတ်တိုင်းမှန်စွာဖြေကြတော်မူခဲ့ပါပေသတည်းကိလေသာဝင်တဲ့အတွေ့အကြုံသာသနာလုပ်ဒီကုံလုံးရပ်ပြီးတော့မြုပ်သွားတာကရှင်ဒေဝတ္တပေါ့နော် အေသစ္စာလေးပါးတရားတွေကိုအာထုတ်ခြင်းမပြုပါဘဲနဲ့ကာမဝဇ္ဇကုသိုလ်လောက်အာထုတ်ပြီးတော့သံသရာမျောသွားတဲ့အခါတော့ကြောင်းတကအနာတပိမဲ့ပေါ်ဒီကနေ့ဘုန်းကြီးတို့ပရိသတ်ကမြုပ်ခြင်းမှလည်းလွတ်အောင်မျောခြင်းမှလည်းလွတ်အောင်အလယ်လန်းကနေပြီးတော့မှအရိယာတင်ကြီးကမေကံမေကံရှေပအကျင့်တရားကိုအာယုဟန်တော့အာထုတ်မယ်ဆိုရင် ဒါနိဗ္ဗာန်ရှိတိမျောလဲမမျောနာသံတိရတိမြုပ်လဲမမြုပ်ပါဘဲနဲ့ဩရိမန္တိရံသံသရာရဲ့ပံတပည့်ကံဆိုတဲ့နိဗ္ဗာန်တော့ကိစ္စတိကိစ္စန္တိမုချပိုင်ပိုင်ရရှိရောက်ရှိတော်မူနိုင်ကြလေကုန်သတည်းဘဂဒရဏသုတ်တံဣမပိပါဘိ ဣတိယနာကြကြရသူတော်ကောင်းများမြုပ်ခြင်းလဲရှောင်မျောခြင်းလဲရှောင်အလယ်လန်းလျှောက်အလယ်လန်းဆိုတာမဲ့ခင်ရှိပါပဲအလယ်လန်းလျှောက်ပြီးတော့တပည့်ကံပေါ့နိုင်ကြပါစေလို့ဆုတောင်းပြီးတော့ဤကောင်းချုပ်ပါပြီဗျာကဲအလုံးအပြဝေးပြီးတော့ကန္နာပြီးဆုံးကြရအောင်ဣဒံမေပုံညာဘောဓိညာနာသာဘောဓိညာနာသာပိစယော ဟောတုရှင်ဗျာဗျာဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနဓမ္မဒေသနာဤကံမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကံမှု ကုသိုလ်ဖို့ကိုသုံးဆက်တပုံရှင်လီကုံသောနတ်လူမြတ်မာတတဝါပေါင်းတို့အားအညီအမြဝေငှပါကုန်၏တတော်များစွာတတဝါတို့သည်ဤကောင်းမှုကိုချာတိကြ၍ အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြအမြအမြယူရမူကြပါကုန်လား
Amiya, Yuramujava Gola, Taju, Taju.